Hi, di ka chano di apit sha tha da. Aku di scan tool နဲ့ကျွန်တော်အပြစ်ရှာထားတာပြစ်ရှာထားတာ तू ကဟို cylinder 2တဲ့ cylinder 2 misfire detected ဒီအခုဒီ cylinder ၄ခုဥပမာဒီက၄ခုဆိုဒီ မောင်းတဲ့လူဘက်ကနေ1နဲ့3ဆိုပြီးရည်တယ် तू က engine cylinder ၄ခုရှိတဲ့ဟာပေါ့မောင်းတဲ့လူဘက်ကနေ1နဲ့3လို့ရည်တယ်တကယ်လို့cylinder 6ခုလား cylinder 6ခုလားအဲ့လိုမျိုးဖြစ်လို့ရှိရင်ဒီ down လိုက်ရှိတယ်ဆိုဒီ passenger side ဘက်ကနေတော့1နဲ့3အထက်ဘက်ကနေပေါ့1နဲ့3ဆိုပြီးရည်တယ်လို့မျိုးပြန်ဟိုအဲ့ဒါနဲ့ driver side နောက်ဘက်ပြန်သွားအခုဒီဟာ၄ခုပဲရှိတယ်၄ခုကcylinder 2 misfire detected လို့ရေးထားတယ်ကျွန်တော်ဒီကျွန်တော် spark plug တွေကျွန်တော်အကုန်လုံးလဲထားတာ spark plug တွေအကုန်လုံးဟောင်းလဲဟောင်းပြီဆိုတော့အကုန်လုံးလဲထားတော့အဲ့ cylinder 2တဲ့နံပါတ်2ကိုမှာပဲသူကမီးပွင့်တခါပွင့်တယ်တခါမပွင့်ဘူးအဲ့လိုမျိုးဖြစ်တာပေါ့ကဲလို့ spark plug ကဥပမာဒီအတစ်ချွတ်လဲသူကဟိုနည်းနည်းပါးမကောင်းတာရှိတတ်တယ်အတစ်ချွတ်ကဥပမာဟို100မှာအချိန်100မီးပွင့်မဲ့နေရာမှာမီးပွင့်မဲ့အချိန်မှာဟို6ခါလောက်မီးမပွင့်တာတော့အဲ့လိုမျိုးလောက်ကဟိုnormal လို့ပဲပြန်သဘောထားတာပေါ့တကယ်လို့မှာစနစ်ဒီ30ရီကြော်လာရင်တော့သူအချိန်100မှာအချိန်100မီးပွင့်မဲ့နေမှာ30ရီစနစ်တွေအဲ့လိုမျိုးအဲ့လောက်မီးမပွင့်ပဲနေတော့ဒါကတော့လဲရမယ်အတိတ်ချွတ်လက်တခါမကောင်းတာဖြစ်တတ်တယ်ဒါပေမဲ့ဒီဟာအကုန်လုံးလဲပြီးသွားပြီအဲ့မှာကျွန်တော် spark plug ပဲလာဆိုတော့ spark plug တခုတည်းမဟုတ်ဘူးသူ coil pack က spark plug ကိုမီးရပူပြီးတဲ့ဟာသူအဲ့မှာဟိုလက်စမီသူအများကြီးပြီးတာအဲ့ဒါကိုကျွန်တော်coil pack ကိုဟို2နဲ့3မှာကျွန်တော်ပြန်ပြီးပြောင်းကြည့်တယ်2ကဟာကို3မှာထည့်ပြီး3ကဟာကို2မှာပြန်ထည့်တော့ဟိုအစကနံပါတ်2မှာပဲဟိုcylinder 2 misfire detected နံပါတ်2မှာအခုကျွန်တော်ဒီ coil pack ကိုကျွန်တော်ဒီ2နဲ့3နဲ့နေရာချင်းလဲတော့အခုနံပါတ်3မှာလည်းmisfire detected ဖြစ်နိုင်တာကတော့သူ coil pack ဖြစ်ဖို့များသွားတာဘာကြောင့်လဲဆိုအခုနာတော့ကသူ cylinder 2ပဲသူ misfire detected ဆိုပြီးလောက်ထားတယ်ကျွန်တော်အကုန်လုံးလှည့်ထားပြီးမှသူကဟိုဒီဟာ clear code သူဟိုပြဿနာရှိတဲ့နံပါတ်တွေပေါ့အဲ့ဒါကြီးကျွန်တော်ဖြတ်လဲသူကပေါ်တယ်ဆိုတော့နံပါတ်2ကဟာ coil pack ကိုနံပါတ်3မှာလဲတော့အခုနံပါတ်3ဟာပြန်ပြလာတာအဲ့ဒါ coil pack ဖြစ်ဖို့အရာများသွားတာ coil pack ကအတူဝယ်ရဒါဖြစ်ဖို့များသွားတာအခုနောက်တော့နံပါတ်3မပြဘူးအရင်ကကျွန်တော် spark plug တွေကအကုန်လုံးအတစ်ချွတ်တူပဲဆိုတော့ coil pack နေရာချင်းလဲမှသူက3ပါပြလာတယ်ဆိုတော့3ကတိချသွားပြီဟုတ်ပြီ